ပြောကြိုးဆိုလိုက်ပါတယ်။ဆရာကဘတ်စကတ်တင်ကြားရေးမှာ grade 9တင်ကြားပေးမယ့်ဆရာတွန်းဖြစ်ပါတယ်။ဆရာဒီနေ့တင်ကြားပို့ချပေးမယ့်သင်ခန်းစာကတော့တင်ကြားအတွက်ဒီအခန်း2ရဲ့ထညွန်းနဲ့ထညွန်းကင်းရင်းများဖြစ်ပါတယ်။ဆရာပြီးခဲ့တဲ့ဘက်ကဆရာအပိုင်း1ကိုဆရာလေ့ကျင့်ခန်း 2.2 ကိုဆရာတင်ကြားပေးခဲ့ပြီးဒီမှာတော့ဆရာတို့က 2.3 ကိုဆရာကဆက်လက်ပြီးတော့ရှင်းလင်းတင်ကြားပေးမှာဖြစ်ပါတယ်။ဒါဆိုရင် sorry 2.2.3 ရဲ့1ကိုကြည့်တဲ့အခါမှာအောက်ပါဂိမ်းအောက်ပါတို့ကိုအောက်ပါတို့ကိုအပေါင်းထညွန်ဂိမ်းများရသည့်အထည်အောင်ရှင်းပါဘာလို့ကမလဲအပေါင်းထညွန်တွေပြောင်းပြရမှာဖြစ်ပါတယ်အပေါင်းထညွန်တွေရတဲ့အခါမှာဆရာတို့ဒီအဖြေထွက်ပါပြီဟုတ်ပြီနော်ထညွန်တွေကိုဘာလို့ကမလဲအပေါင်းထညွန်ပြောင်းပြရမှာဒါဆိုရင်ဆရာနံပါတ်1ကိုကြည့်တဲ့အခါမှာ3ပါဒါဆိုရင်ဒီမှာပိုင်းကြီးဒါဆိုရင်3အပေါ်မှာဆိုရင်ပိုင်းဝင်မှာဆိုရင် 3 power -2a power minus 2 b power minus 3ပိုင်းချိန်မှာဆိုရင် 3 power minus 3 a power minus 4 b ဆိုပြပါရှိပါဒါဆိုရင်ဆရာတို့ကပြောင်းရမယ့်ကောင်တွေဒီပါလေဒီထညွန်းတွေမှာအနှုတ်ပါဒါဆိုရင်ဆရာတို့ကထညွန်းအနှုတ်တွေကိုဘာလို့ကမှာလဲထညွန်းတွေကိုအပေါင်းပြောင်းရမှာဖြစ်ပါဒါဆိုရင်ဆရာတို့က 3 power minus 2ကိုဆရာတို့ 3 power minus 2ကိုဆရာတို့ကဒီထညွန်းတွေအချင်းချင်းဆရာတို့ကဒီမှာဒီအောက်ကအကောင်ပါလေအဲ့မှာဆရာတို့က 3 power အောက်ကပိုင်းကျင်မှာရှိတဲ့3 power minus 3ကိုဆရာကအပေါ်တင်တဲ့အခါမှာ3 power 3ရဒါဆိုရင် 3 power minus 2 into 3 power 3ရအဲ့လိုပဲဆရာက a power minus 2မှာဆရာ a power minus 4ပါလေအခုပေါ်တယ်ဒါဆိုရင် a power minus 2 into a power 4ရပါတယ်ကျန်တဲ့ဆရာက b power minus 3ကတော့ပြောစင်မလဲအခုစင်ပါမယ်ဒါဆိုရင်ဆရာတို့ကအခြေ2ထညွန်းတွေအခြေ2ထညွန်းတွေမြှောက်တဲ့အခါမှာဘာလို့ရတာလဲထညွန်းတွေကိုပေါင်းပြီးရတယ်ဆိုတော့ဤဥပရိသအရာဆရာတို့က3 power minus 2 into 3 power 3ကိုဆရာတို့ကညှောက်တဲ့အခါမှာပေါင်းလိုက်တဲ့အခါမှာ3 power minus 2 plus 3ရပါတယ်အဲ့လိုအဲ့လိုပါပဲ AB လေအခြေ2ထညွန်းညီမြှောက်ရင်ပေါင်းတဲ့ဤဥပရိသအရာ A power minus 2 A minus 2အပေါင်း4ရပါတယ်ဒါဆရာတို့ကရေးလို့ရပါတယ်ဒါဆိုရင်ဒီတဲ့အခါမှာဒီ minus 2နဲ့3နဲ့ပေါင်းတဲ့အခါမှာ3ရကြည့်တယ်မို့1ရပါတယ် 3 power 1ရတယ် A ကတော့ပါလေ4ကြည့်ကြမှာပါလေ2ရတာ a square ရအဲ့တော့ b က1ရ3ရပေါင်းတော့4ရတာ b power 4ဒါဆိုရင် b က 3a power 3b 3a power 2 by b power 4ဆိုတော့ထညွန်းနေဒီအပေါင်းဂိမ်းဒီကိုရပါတယ်ဒါကဆရာတို့ကဒီမှာဆရာဘာဖြစ်လို့3 power minus 2ကိုအောက်ကိုမပို့တာလဲဆိုတော့3 power minus 2ကိုအောက်ကိုပို့ပြီးတော့ပြန်ပြီးတော့အထက်ကိုပြန်တယ်ဘာလို့ဆိုတော့အောက်မှာ minus 3 ဒီ minus 3 3 power minus 2နဲ့3 power minus 3နဲ့ဘယ်ဟာပို့ကြည့်လဲ3 power minus 3ရောထညွန်းကြီးရဲ့အဲဒါကြောင့်ထညွန်းကြီးတဲ့ကောင်ကိုအပေါ်တင်ရကြီးတဲ့ကောင်ကြီးစဉ်းစားရတာပေါ့နော်ဆက်တော့3 power minus 3ကို minus 2ကိုအောက်ပို့လေရရပြီးတော့ဆရာတို့ကနှုတ်လိုက်တဲ့အခါမှာပြန်ပြီးတော့အနှုတ်က minus 3ကကြီးတဲ့အဲဒါကြောင့် minus 3ကပေါ်ထက်ပြီးပို့နေရမှာစိုးတဲ့အဲဒါကြောင့်ကြီးတဲ့ကောင်မဲအပေါ်ကိုတက်လိုက်တာဖြစ်ပါတယ်ဒါဆို a power minus 2မှာလေ a power minus 2မှာ a power minus 2ဘာကြောင့်အောက်ကိုမစင်းတာလေစင်းလို့ရပါတယ်စင်းလို့ရပေမဲ့ဆက်တော့ဒီကပြအပေါ်ကို minus 4ကကြီးတဲ့ခါနှုတ်တဲ့ခါ minus 4ကကြီးတဲ့ခါအပေါ်ကိုပြန်တက်တဲ့ခါမှာနှစ်ဆင့်ပို့ရအောင်ကျတော့ဒီခါလေးအကြီးတဲ့ကောင်အပေါ်ကိုပို့လိုက်တာဖြစ်ပါကြီးတဲ့ကောင်လက္ခဏာကြောင်းလိုက်တာဖြစ်ပါတယ်ဒါလည်းလာမသိဘူးဟုတ်ပြီနော်ဒါလွယ်လေးပါဒါဆိုရင်ဒီမှာ၃နဲ့ဥပဒေတည်တာပါလေဆောက်အနည်းနဲ့ရတာဒီဆရာတွေမှတ်ကောင်းလာဒီပါလေဆရာထအခြေတူထညွန်းချင်းနှစ်ခုမြောက်ရင်ထညွန်းတွေကိုပေါင်းရတဲ့သူနည်းဥပဒေကိုသုံးနာပါတယ်ဟုတ်ပြီနော်ဒါဆိုရင် b နဲ့ b ကိုတော့ဗာအင်စာတက်ပါနော်ခုကဆရာက c ကိုဆရာပြကြမယ် c ကဆရာဗာလဲဆိုတော့ c ကဆရာတို့က a ပေါ်ပိုင်းဝေမှာပိုင်းဝေမှာ a power ဟုတ်ပြီနော် a power ဘယ်လောက်လဲဆရာမသိတော့ a power 0a power 0တော့မသိနော် sorryဆရာကဒီမှာမျိုးလုံးဆရာကြီး A power ဘယ်လောက်လဲ A power 0လားဆရာကြီး A power A power 0လားမသိဘူးဒါဆိုရင်ဆရာတို့ကဒီမှာအပေါ်ထညွန်းမှာခါမှာ A လေးပါနေတယ်ဆိုရင်ဒီထညွန်းတူတဲ့ကောင်တွေရှိတဲ့ကောင်အဲ့ဒီကောင်တွေကိုဘာကောင်ပါလဲအခြေတူထညွန်းများမြောက်လေးရင်ပေါင်းရမယ်ဆိုရင် new data ပေါင်းလိုက်တဲ့ခါမှာ minus 2 minus 8ဆိုတော့ဘာရမှာလဲဆရာတို့ကဘယ်လို minus 5ရတော့ရတယ်မသိဘူးเนาะဆီခါနဲ့ဆရာပြန်ကြည့်လိုက်ပါဦးဆရာတွေ့တဲ့ဆောင်တင်မှာ
A power 5, A power 5. A power 0 မှန်ပါတယ် A power 0 a power 0 into b power minus 1 a power minus 2 into b by b into b by a power minus 3 ဒါဆိုရင်ဆိုတော့ a ကို 0 ကဆိုရတဲ့ခါမှာ a power 0 minus 2 minus 3 ရပါတယ် a power 0 minus 2 0 minus 0 minus 3 minus 3 ဆိုတော့ b က minus 1 b power minus 1 plus 1 by အောက်က ab power minus 1 ကျန်မှာပြီး the whole power minus 2 ဒါဆိုကျတော့ a ထန်ညွန်ပေါင်းလိုက်တဲ့ခါမှာ minus 5 ရပါ a power minus 5 ရတယ် b က minus ထန်ညွန်တွေက minus 1 နဲ့ plus 1 ဆိုတော့ 0 ဖြစ်ကြွားတော့ b power 0 ရပါတယ် ဟုတ်ပြီနော်ဒါဆိုရင်ဆရာတို့က အမှ a power 5 ကိုဆိုတော့ အောက်ပို့လိုက်တဲ့ခါမှာ b power 0 ရပါတယ် ဒါဆိုရင် a power minus 5 ကိုအောက်ကိုပို့ b power minus 1 ကိုအောက်ကပိုင်းခြေက b power minus 1 ကိုအပေါ်တက်တော့ ဆရာတို့ကပြောလိုက်ဆိုတော့ b power 0 into b power 1 ရမယ် ဒါပေမဲ့ဘာရမယ်ဆိုတော့ a အောက်က a into a power 5 ဒါဆိုရင်ဆရာတို့က ထင်းချင်းပေါင်းလိုက်တဲ့ခါမှာပိုင်းဝေက b power 1 plus 0 a power 1 plus 7 a power 1 plus 5 ဆိုတော့ low power minus 2 ဒါဆိုရင် b by a power 6 ကိုရမယ် ဒါဆိုရင် ဒီမှာဆရာတို့ကထန်ညွန်းပုံပါနေရင်ဒီလိုမျိုးပိုင်းကိန်းနဲ့ထန်ညွန်းပုံပါနေရင်ဒီထန်ညွန်းဒီအပိုင်းဝေနဲ့လဲဆိုင်နေပိုင်းခြေနဲ့လဲဆိုင်တော့ဆရာတို့က b power 1 b power 1 minus b power 1 minus 2 a power 6 minus 2 ဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကအပေါ်က b power minus 2 ရပြီးတော့အောက်က a power minus 2 ရပါတယ်ဒါဆိုတော့ a power b power minus 2 ကိုအောက်ကိုဆင် b power a power 2 a power minus 2 ကို အပေါ်တက်တော့ပါလေ a power 2 by b power 2 ကိုရပါတယ်ဒီမှာ 3 နဲ့နည်းဥပဒေသား 3 ချက်ရှိပါတယ်နော်ဒီမှာဆရာက 2 ချက်ပဲဤထားပါတယ် တစ်ချက်ကပါလဲဆိုတော့ ထန်ညွန်းပုံပါနေရင်ပိုင်းဝေနယ်လဲဆိုင်နေပိုင်းခြေနယ်လဲဆိုင်နေပိုင်းဝေနယ်လဲကိုမြောက်ပေးမယ်ပိုင်းခြေနယ်လဲကိုမြောက်ပေးမယ်ဟုတ်ပြီနော်အဲဒါ ဆိုရင်အိမ်စာကဘီနဲ့ဒီနဲ့ကိုတက်ပါနားမလည်ဆရာမှတ်သားထားပေးမရှိရင်ဆရာအချိန်မရွေးမေးလို့ရပါတယ်ပါမှာဟုတ်ပြီနော် ဒါပေမဲ့ဒီသင်ခန်းစာတွေမှာသုံးတဲ့ဥပဒေသားဒီပါလေထန်ညွန်းပေါ်ထန်ညွန်းချင်းမြောက်လိုက်ရင်ထန်ညွန်းချင်းမြောက်အခြေတူထန်ညွန်းချင်းမြောက်လိုက်ရင်ထန်ညွန်းချင်းမြောက်အခြေတူထန်ညွန်းချင်းမြောက်လိုက်ရင်ထန်ညွန်းချင်းမြောက်အခြေတူထန်ညွန်းတွေကိုပေါင်းနော်ထန်ညွန်းပေါ်ထန်ညွန်းစင်ထန်ညွန်းချင်းမြောက်တိုက်ရင်အခြေတူထန်ညွန်းတွေပေါင်းတဲ့အခါမှာအခြေထန်ညွန်းမြောက်တဲ့အခါမှာထန်ညွန်းတွေက
နံပါတ်2ကို homework အနေနဲ့ပေးထားပါဗျ။နံပါတ်3ရဲ့ AB ကိုတော့ဆရာတွက်ပြထားပါဗျ။အောက်ပါတော့ရဲ့ K-term မျိုးကိုရှာပါ။ဒါဆိုရင်ဒီမှာ equation ပေးထားတယ် root 2 the whole power root 2 the whole power 6အစား root 2 the whole power 3နီးများခြင်း root 2 the whole power k minus 1ဒါဆိုရင်ဆရာတို့ကဒါဆိုရင်အခြေ2ထန်ညွန်းနေစားရရင်အခြေ2ထန်ညွန်းနေစားရရင်ထန်ညွန်းတွေကိုနှုတ်ကားတယ်ဆိုတော့ဥပဒေသားအရ root 2 power root 2 power 6 minus 3ဖြစ်သွားပါဒီချက်ကတော့ root 2 power k minus 1ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့က root 3 root 2 root 2ဒါဆိုရင်စစ်ထရ3ကိုနှုတ်တော့3ကြံနေroot whole power 3 equal to root 2 k minus ဆိုတော့အဲ့မှာဆရာတို့ကညီများချင်းတစ်ဖက်ချက်မှာရှိတယ်ထညုံနေမှာဆိုရင်အခြေတူနေရင်ထညုံနေလည်းတူပါတယ်ဒါဆိုတော့3 k minus 1 equal to 3လို့ဆရာတို့ရေးလို့ရပါတယ်မှတ်ထားမယ်နော်ဆရာတို့ညီများချင်းတစ်ဖက်ချက်စီမှာထညုံနေရှိနေတယ်ဟုတ်ပြီအဲ့ထညုံနေရဲ့အခြေနှစ်ခုကတူနေတယ်ဆိုရင်ထညုံနေလည်းတူပါတယ်ဥပမာဆိုရင် a power 2 equal to a power 5ဆိုရင် 2 နဲ့ 5 နဲ့ညီပါတယ် b power 6 equal to b power 8ဆိုရင် 8 နဲ့ 6 နဲ့ညီပါတယ်ဒါပါလေညီများချင်းတစ်ဖက်ချက်စီမှာအခြေတူနေတဲ့ထညွန်းနေရှိနေရင်ထညွန်းချင်းချင်းတူပါတယ်ဆိုပြစား k term က4ရတာပါတယ်နံပါတ် c ကဆရာတို့က root 2 power minus 3 into root 2 power 7 equal to 2k ဒါဆိုရင်ဆရာတို့ကဒီမှာဒီဒါဆိုရင်ဒီဘက်ချမ်းပါရှင်းလို့ရဒီဘက်ချမ်းကဆရာတို့ root 2 root 2အခြေ2ထညွန်းနေမြောက်ထားရင်ထညွန်းချင်းချင်းကိုပေါင်းရမယ်လို့ပြောကြတယ်ဆရာတို့ကဒီ -3 နဲ့7တွေကိုပေါင်းလိုက်ကြတယ်ဆို -3 +7 ရတယ်ဆို4ရတယ်ပေါ့
အဒီဘက်ချက်မှာ2ပြင်ဒါဆိုရင် 2 ဆိုတာကဆရာသိထားတယ် root 2 power 2မဟုတ်ဘူးလားအဲ့ဒါကြောင့်မဆိုတော့ 2 ကိုဆိုတော့ဒီခါမှာ root 2 power 2ဖြစ်သွားတယ်ဒါဆိုရင်ဒီမှာဆိုရင်အခြေပေါ်ထညွန်းပေါ်ထညွန်းစင်ထညွန်းချင်းချင်းမျှဆိုတဲ့အစင်ရသွားတယ်ဆိုရင် 2 နဲ့ k နဲ့မျှတော့ root 2 power 2 k ရတာဆိုရင်တစ်ဖက်ချက်စီမှာရှိတဲ့ထညွန်းနေမှာအခြေတူနေတယ်ဆိုရင်ထညွန်းနေတယ်ဆိုတဲ့နေရာမှာရဆိုပါလေ4နဲ့ 2k နဲ့ညီရအောင် 2k equal to 4ဆိုရင် 2 ဒီဟိုဘက်ကိုသွားတော့ဒီမှာ k နဲ့နှောက်ထားတာဟောဆိုတော့စတော့ဖေးရပါလေ k တိုင်မှုဒီ2ရပါတယ်ဟုတ်ပြီနော်ဒီမှာသိရမယ့်တစ်ချက်ဒီညီမာချင်းတစ်ဖက်ချက်စီမှာရှိနေတဲ့ထညွန်းနေမှာအခြေတူနေရင်ထညွန်းအချင်းချင်းတူပါတယ်အလားလေးသိရင်ဒီပုံစံကတွက်လို့ရပါတယ်မတူတူအောင်ဆက်ရောညှိရမယ်ဒါဆိုထညွန်းကထညွန်းဒီထညွန်းဒီမတိကိန်းဖြစ်နေအဲ့အခြေကိုမတူတောင်းဆရာတို့ကညှိရမှာပြပါသူကတက်တော့ဆရာကိုပေးကိုပေးထားမှာဟုတ်ပြီနော်ဒီမှာဆိုရဲဆရာတို့က2ပေးထားပြီမဆိုရဲအဲ့2ကို root ပြောင်းလို့ရပါတယ် root 2 2 the root ထပ်ပါဟုတ်ပြီနော်အဲ့လိုပြောင်းပြီးရပါဒါဒီအချက်ပါဟုတ်ပြီနော်ဒါဆိုရင်ဒီနေ့သင်ချက်သင်ခန်းစာတွေမှာနားမလည်တဲ့ပိုင်းတွေရှိမလားမသိပါဘူးဒါဒီဆရာတို့က3နှစ်ညှိရမှာတွေကဒီအရှိရာဆရာသင်ခဲ့တဲ့စေချက်ကိုဒါလည်းရတယ်ဆိုရင်ဒါအဆင်ပြေပါတယ်ဟုတ်ပြီနော်ဒါဆိုရင်အရင်ဒီနေ့သင်ခန်းစာကဒီတော့ပါပဲနားမလည်တာရှိမှတ်သားထားပြီးတော့ဆရာကိုဇွန်းချိန်မှာပြန်လဲမေးသားလို့ရပါတယ်အလုံးမဲ့ကျေးဇူးတင်ပါတယ်နော်